2019ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်34ဒေါ်အောင်ကြီးနှင့်ညွှန်ကြားရေးမှူးချုပ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးချုပ်ပြည်ထရေးဝန်ကြီးဌာနပါ3ဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လိန်ဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်မြတ်သူဝေမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထွေထွေလျှောက်ထားမှုပြည်ထောင်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးပြည်ထောင်စုတရားလွှတ်တော်ချုပ်တရားသူကြီးများဖြစ်ကြသောဦးမျိုးတင့်နှင့်ဦးစိုးနိုင်တို့ရှိတွင်ဒေါ်အောင်ကြီးနှင့်ညွှန်ကြားရေးမှူးချုပ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးချုပ်ပြည်ထရေးဝန်ကြီးဌာနပါ3အုပ်ချုပ်ရေးအာဏာပိုင်မှဆောင်ရွက်ပိုင်ခွင့်ရှိသည့်ကြေးရွာကရန်ထုတ်ပေးခြင်းပယ်ဖျက်ခြင်းကရန်ထုတ်ပေးရန်မြင့်ပေခြင်းများပြုဝင်ရှိပါလျက်တရားရုံးအပြစ်ခံယူရန်ညွှန်ကြားခြင်းသည်မိမိလုပ်ပိုင်ခွင့်အတွင်းဆောင်ရွက်ရမည့်ကိစ္စများကိုမဆောင်ရွက်မြင့်ပေရာရောက်ခြင်းဆုံးဖြတ်ချက်ဦးကျော်နီခေါ်ဦးဝင်းမြင့်သည်1999ခုနှစ်တွင်ကွယ်လွန်ခဲ့ပြီးဇနီးဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးကအချင်းဖြစ်ဦးပဇာကို US ဒေါ်ရေးကျင်တို့ကဦးကျော်နီခေါ်ဦးဝင်းမြင့်အားမပုံတင်အပေးစာချုပ်အမှတ်စက္ကွန်မြင်းဆောင်64ဖြင့်ပေးခဲ့ကြောင်းတင်ပြပြီးဒေါ်အောင်ကြီးတို့အပေါ်ပဲခူးတိုင်းတရားရုံးတရားမကြီးမှုအမှတ်78မြင်းဆောင်2001ဖြင့်စွဲဆိုရာအနိုင်ဒီဂရီရရှိခဲ့သည်အဆိုပါမှတ်ပုံတင်အပေးစာချုပ်သည်လိမ့်လေအတူပြုထားကြောင်းဒေါ်အောင်ကြီးကတင်ပြတိုင်ကြားသဖြင့်စီစဉ်မှုများပြုလုပ်ခဲ့ရာတွင်အဆိုပါစာချုပ်သည်တောင်ငူမြို့နယ်မှတ်ပုံတင်စာချုပ်စာတမ်းရုံးရှိမပုံတင်စာအုပ်တွင်မပုံတင်ထားခြင်းမရှိကြောင်းစီစစ်တွေ့ရှိ၍မပုံတင်အပေးစာချုပ်အတူမိတူကိုတင်သွင်း၍တရားမကြီးမှုအမှတ်78မြင်းဆောင်2001ကိုအနိုင်ဒီဂရီရယူခဲ့သူဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးအားပြစ်မှုကြောင့်အရေးယူမှုပြုလုပ်သွားရန်ပြည်ထောင်စုတရားသူကြီးချုပ်ကညွှန်ကြားခဲ့သည်တောင်ငူခရိုင်တရားသူကြီးဒေါ်ကြည်ကျူးဝင်းကတောင်ငူမြို့နယ်တရားရုံး2011ခုနှစ်ပြည်မှုကြီးအမှတ်2239ခုဖြင့်ဦးတိုက်လျှောက်ထားဆွဲဆိုရာဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးသည်ထွက်ပြေးတိမ်းရှောင်နေသဖြင့်အဆိုပါယုံဤ2011ခုနှစ်ပြည်မှုဆိုင်ရာအထွေထွေမှုအမှတ်218ဖြင့်ပြောင်းလဲအမှုဖွင့်ခဲ့သည်ဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးသည်ပြည်မှုဆိုင်ရာဥပဒေပုံမှ468ကိုကျူးလွန်ကြောင်းညှိစွန်းသည့်အချက်များပေါ်ပေါက်သောကြောင့်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ88 88တို့အရဝရမ်းများထုတ်ဆင်းဆောင်ရွက်ခဲ့သည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ89အရထွက်ပြေးတိမ်းရှောင်နေသူအတွက်ထုတ်ပြန်ကြေညာခြင်းပုံမှ88အရထွက်ပြေးတိမ်းရှောင်နေသူပိုင်ပစ္စည်းကိုဝရမ်းကပ်ခြင်းစသည်တို့သည်ရာဇဝဲကျင့်သုံးဥပဒေအရအပြည့်အစုံတည်တည်ခံအထောက်အထားများဖြစ်သည်ထက်မှန်ဆုံးဖြတ်ချက်တရားရုံးတွင်စာချုပ်လိမ့်လေအတူပြုသူဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးကိုဥပဒေအရအရေးယူဆောင်ရွက်ပြီးဖြစ်၍အုပ်ချုပ်ရေးအာဏာပိုင်မှဆောင်ရွက်ပိုင်ခွင့်ရှိသည့်၎င်းတို့၏လုပ်ပိုင်ခွင့်ပိုင်းဝယ်တွင်ဝရမ်းထုတ်ပေးခြင်းပယ်ဖျက်ခြင်းကရန်ထုတ်ပေးရန်ညှင်းပယ်ခြင်းများပြုခွင့်ရှိပါလျက်ထိုသို့ဆောင်ရွက်ခြင်းမပြုဘဲရှောက်ထားခံရသူအမှတ်3ကတရားရုံးအစုံအဖြတ်ခံယူရန်ညွှန်ကြားခြင်းသည်မိမိလုပ်ပိုင်ခွင့်အတွင်းဆောင်ရွက်ရမည့်ကိစ္စများကိုမဆောင်ရွက်ညှင်းပယ်ရာရောက်ကြောင်းတွေးရှိရသောကြောင့်စာချုပ်တော်အမိန့်ထုတ်ဆင်းရန်လိုအပ်ကြောင်းတွေးရှိရသည်လျှောက်ထားသူအတွက်ဦးကျော်ငိမ့်တရားလွှတ်တော်ရှိနေလျှောက်ထားခံရသူတင့်မှ3တို့အတွက်ဒေါ်ရီယူခင်ညွှန်ကြားရေးမှူးပြည်ထောင်စုရှိနေချုပ်ယုံပဲခူးတိုင်းဒေသကြီးတောင်ငူခရိုင်ဖြူးမြို့အကွက်အမှတ်နှစ်ကားကြီးဥပိုင်းအမှတ်108ဧရိယာ3.3 3ဧကာကိုလျှောက်ထားသူဒေါ်အောင်ကြီးအမည်ဖြင့်ည20မြေ9ကရန်ရရှိခဲ့ကြောင်းရင်းမြေကိုဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးကပေကံချင်းစာချုပ်အတူဖြင့်အနိုင်ဒီဂရီရရှိပြီးကရန်အမည်ပေါင်းရယူခဲ့ကြောင်းဒေါ်စိန်မြိုင်အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ468ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ912ဖြင့်တရားစွဲဆိုခဲ့ပြီး
ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှန်89ပုံမှန်88အရဝရမ်းထုတ်ဆင်းထားသဖြင့်အချင်းဖြစ်မည်ကိုရှောက်ထားသူအမည်ဖြင့်ဂရန်ထုတ်ပေးရန်တာငူခရိုင်ကောလိပ်တော်အရာရှိထံရှောက်ထားရာတွင်ကောလိပ်တော်အရာရှိကတရားရုံးအစုံအဖြဲရယူရန်အကြောင်းကြားသဖြင့်အနှင်ထားသောလုပ်ပိုင်ခွင့်နှင့်အညီဆောင်ရွက်ပေးရန်ပြက်ကွက်သောကြောင့်အာဏာပေးစာချုပ်တော်အမိန့်ထုတ်ဆင်ပေးရန်ဒေါင်းကြီးကရှောက်ထားသည်ဒေါင်းကြီးအမည်ဖြင့်မြေငါးကရန်ပြန်လည်ထုတ်ပေးရန်ရှောက်ထားမှုအပေါ်တရားရုံးအစုံအဖြဲရရှိမှသာကရန်ထုတ်ပေးနိုင်ရေးဆက်လက်ဆောင်ရွက်နိုင်မည်ဟုအထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးချုပ်ပဲခူးတိုင်းဒေသကြီးအထွေထွေအုပ်ချုပ်ရေးဦးစီးဌာနနှင့်တာငူခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနတို့ကအကြောင်းပြန်ကြားပြီးဂရန်ထုတ်ပေးရန်ဆောင်ရွက်ပေးမှုမရှိခြင်းသည်စီမံခန့်ခွဲရေးဆိုင်ရာအာဏာပိုင်များအနေဖြင့်၎င်းတို့အားအနှင်းထားသည့်လုပ်ပိုင်ခွင့်များကိုဆောင်ရွက်ရန်ပြက်ကွက်ခြင်းရှိမရှိစီစစ်ရန်ကနအူးအမိန့်ချမှတ်ခဲ့သည်ရှောက်ထားခံရသူတို့အတွေ့ပြည်ထောင်စုရှိနေကြုံယုံညွှန်ကြားရေးမှူးကပဲခူးတိုင်းတရားရုံးထောင်တခုနှင့်တရားမကြီးမှုအမှတ်18တွင်ဒေါ်စိန်မြိုင်ကအချင်းဖြစ်တိုက်ခန်းနှင့်မြေကိုလက်ရောက်ပေးအပ်စေရန်ဆွဲဆိုခဲ့ရာတွင်အနိုင်ဒီဂရီရရှိခဲ့ကြောင်းရင်းအမှုတွင်ဒေါ်စိန်မြိုင်တင်ပြသည့်စာချုပ်သည်အတူဖြစ်ကြောင်းပေါ်ပေါက်၍ဒေါင်းကြီးကဒေါ်စိန်မြိုင်အပေါ်ပဲခူးတိုင်းတရားရုံး2004ခုနှစ်တရားမကြီးမှုအမှတ်1ဖြင့်လိမ်လည်ရယူထားသောဒီဂရီအရ၎င်းထံမှရယူထားသောတိုင်းနှင့်မြေခွက်ကိုပြန်လည်လက်ရောက်ရလိုကြောင်းဆွဲဆိုရာပါလက်ခံရာကြောင်းတရားရုံးအစဉ်စဉ်ဤအမိန့်အရအချင်းဖြစ်တိုင်းနှင့်မြေခွက်လက်ရောက်ရလိုမှုတွင်ဒေါ်စိန်မြိုင်ကအနိုင်ဒီဂရီရရှိထားသောကြောင့်ပိုင်ရေးပိုင်ခွင့်ရှိကြောင်းပြည်ထရေးဝန်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာန၏18ရက်17လ2017ရက်စွဲပါညွှန်ကြားလွှာအောက်မြမာပြည်မြို့နှင့်ကျေးရွာများဤဥပဒေ6မှ29အထက်မြမာပြည်ညနှင့်အခွန်နီဥပဒေ51ကာကြီး51ခါခွေးနှင့်ပြည်ထရေးဝန်ကြီးဌာနဝန်ကြီးယုံဤ3ရက်10လ1989ရက်စွဲပါအမိတ်ကျော်ညာစာတို့အရခရိုင်အုပ်ချုပ်ရေးမှူးသည်မြို့မြေများမြေကရန်အသစ်ထုတ်ပေးခြင်းအမည်ပြောင်းခြင်းတက်တန်းတိုးခြင်းများလုပ်ပိုင်ခွင့်ရှိကြောင်းဦးစံဝင်းထိန်နှင့်ဥက္ကံစိန်အမှုစီရင်တုံးတွင်အစဉ်အလာအားဖြင့်အုပ်ချုပ်ရေးအာဏာပိုင်တို့ကတရားရုံးဤအစုံအဖြဲ့ကိုအလေးခယူထားကရင်းဆုံးဖြတ်ချက်အပေါ်အခြေပြု၍ဂရန်ထုတ်ပေးခဲ့ကြကြောင်းကိုသုံးသပ်ထားကြောင်းယခုအမှုတွင်တရားရုံးအစဉ်စဉ်ဤအမိန့်အရလက်ရှိပိုင်ရေးပိုင်ခွင့်ရှိသူမှာဒေါ်စိန်မြိုင်ဖြစ်ကြောင်းပေါ်ပေါက်ကြောင်းဒေါ်စိန်မြိုင်အပေါ်လိမ်လည်မှုဖြင့်တရားစွဲဆိုခြင်းသည်အချင်းဖြစ်မည်နှင့်အစဝအုံပိုင်ဆိုင်ခွင့်နှင့်တက်ဆိုင်ခြင်းမရှိကြောင်းဒေါင်းကြီးတို့သည်အချင်းဖြစ်မြေပိုင်ဆိုင်ခွင့်ရဲ့အတွက်တရားရုံးအနိုင်ဒီဂရီဖြင့်မြေငါးကရန်လျှောက်ထားလာပါကလုံထုံးလုံနီးနှင့်အညီစီစစ်ဆောင်ရွက်နိုင်မည်ဟုပြည်ထောင်စုဝန်ကြီး၏ညွှန်ကြားချက်နှင့်အညီတရားရုံးအစုံအဖြဲ့ရရှိမှသာဆက်လက်ဆောင်ရွက်ပေးနိုင်မည်ဖြစ်ကြောင်းတရားဝင်ပြောကြားခြင်းသည်အထက်ဖော်ပြပါစီရင်တုံးသုံးသပ်ချက်နှင့်ကြိုးကြောင်းစီလျော်မှုရှိသဖြင့်၎င်းအားအနှင်းထားသည့်လုပ်ပိုင်ခွင့်နှင့်အညီလိုင်းနာဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းပေါ်ပေါက်၍အာဏာပေးစာချုပ်တော်အမိန့်ရှောက်ထားမှုအပေါ်ပယ်သည့်အမိန့်တည်းရက်ချမှတ်သင့်ပါကြောင်းရှောက်ထားသည်ရှောက်ထားသူဤရှင်းနေကအချင်းဖြစ်မြေခွက်သည်မူလကရှောက်ထားသူဒေါင်းကြီးအမည်ဖြင့်20ကရန်ရရှိထားသောမြေဖြစ်ပြီးဦးကျော်နီခေါ်ဦးဝင်းမြင့်အားမှတ်ပုံတင်အပေးစာချုပ်ဖြင့်ပေးထားသည်ဟု၎င်းဤဇနီးဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးကမှတ်ပုံတင်အပေးစာချုပ်အတူပြုလုပ်၍တရားရုံးသို့မမှန်မကန်တင်ပြကဒေါ်အောင်ကြည်အားအချင်းဖြစ်ဥပစာမှဖယ်ရှားနှင်ထုတ်ခဲ့ကြောင်းဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးကိုပြစ်မှုကြောင့်အရာအရေးယူဆောင်ရွက်ခဲ့ရာတွင်ထွက်ပြေးတိမ်းရှောင်နေသဖြင့်တရားခံပြေးကြော်ညာစာနှင့်ပြစ်စည်းဖန်ဝရန်ထုတ်ဆင်းခဲ့ကြောင်းဒေါ်အောင်ကြည်က၎င်းအမည်ဖြင့်ရင်ငါးကရန်ပြန်လည်ထုတ်ပေးရန်လျှောက်ထားမှုအပေါ်တရားရုံးအစုံအဖြဲ့ရရှိမှကရန်ထုတ်ပေးနိုင်ရေးဆက်လက်ဆောင်ရွက်နိုင်မည်ဟုအကြောင်းပြန်ကြားကကရန်ထုတ်ပေးရန်ဆောင်ရွက်ပေးမှုမရှိခြင်းသည်စီမံခန့်ခွဲရေးဆိုင်ရာအာဏာပိုင်များအနေဖြင့်
၎င်းတို့အားအနှင်းထားသည့်လုပ်ပိုင်ခွင့်များကိုဆောင်ရွက်ရန်ပြက်ကွက်ခြင်းဖြစ်ကြောင်းအချင်းဖြစ်မည်ကိုဦးကျော်နီခေါ်ဦးဝင်းမြင့်အမည်ဖြင့်ထုတ်ပေးထားသောဂရန်သည်1982ခုနှစ်6လ30ရက်နေ့တွင်တက်တန်းကုန်ဆုံးပြီး1982ခုနှစ်6လ16ရက်တွင်တအုံးကြီးပါ5ဦးအမည်ဖြင့်ဂရန်ထုတ်ပေးခြင်းဖြစ်၍မူလဦးကျော်နီခေါ်ဦးဝင်းမြင့်အမည်ဖြင့်ထုတ်ပေးထားသည့်ဂရန်တက်တန်းကုန်ပြီး10နှစ်ကျော်မှတုံးကြီးတို့ကိုဂရန်ထုတ်ပေးခြင်းဖြစ်ကြောင်းစီမံခန့်ခွဲရေးအရာလုပ်ပိုင်ခွင့်အာဏာအနှင်းထားသည့်အရာရှိသူမဟုတ်အဖွဲ့အစည်းကထုတ်ပေးသောဂရန်ကိုတရားရုံးကဖျက်သိမ်းပြောင်းလဲခြင်းပြုခွင့်မရှိတော့လေတရားလိုသည့်ဂရန်ရရှိသူဟုတ်မဟုတ်အချင်းဖြစ်မည်ကိုပိုင်ဆိုင်ခြင်းရှိမရှိစီစစ်ဆုံးဖြတ်ရကြောင်းဦးကျော်နီမှတုံးကြီးအားစတင်ဆွဲဆိုသည့်အမှုတွင်၎င်းတရားဆွဲဆိုခြင်းကအဆိုပါမည်ကိုပိုင်ဆိုင်ကြောင်းတည်တည်ထင်ရှားမပြသနိုင်သဖြင့်အမှုကိုပါလက်ခဲ့ကြောင်းစာချုပ်အတူတင်ပြ၍အနိုင်ဒီဂရီရယူခဲ့သူဒေါ်မြမလာဦးအားတရားသူကြီးချုပ်၏ညွှန်ကြားချက်အရတရားဆွဲဆိုပြီးပြည့်ခြင်းသည်တက္ကန္ဓဖြစ်ပြီးဖျက်သိမ်းခံရသောဂရန်အမည်ပေါက်ရရှိရေးမှတက္ကန္ဓဖြစ်ကြောင်းပြစ်မှုဆိုင်ရာအထွေထွေမှုတွင်တရားခံပြေးကိုဖမ်းမိခြင်းမမိခြင်းဖမ်းမိပါကဥပဒေအရအေးအေးယူခြင်းတို့သည်တိချားဖြစ်သောပြစ်မှုတရားစီရင်ရေးကဏ္ဍ၏တာဝန်နှင့်လုပ်ကိုင်ခွင့်သာဖြစ်ကြောင်းပြည်တော်စုဝင်ကြီးကိုစာခိတ္တအမြဲတမ်းအတွင်းဝန်၏လက်မှတ်ဖြင့်ပေးပို့သောစာတွင်ပြည်တော်စုဝင်ကြီးကတရားရုံးဆုံးဖြတ်ချက်အတိုင်းဆောင်ရွက်ရန်ဟုမှတ်ချက်ပြုပေးပို့ချက်ကိုခရိုင်ထွေထွေအုပ်ချုပ်ရေးမှူးကဒေါ်အောင်ကြည်အားရှင်းလင်းပြောကြားခြင်းကိုသိရှိနားလည်သဘောပေါက်ကြောင်းလက်မှတ်ရေးထိုးသည့်မှတ်တမ်းတွင်တရားရုံးအစုံအဖြည့်ရရှိမှသာဆက်လက်ဆောင်ရွက်နိုင်မည်ဖြစ်ကြောင်းဟုဖော်ပြပါရှိကြောင်းကာယကံရှင်များအနေဖြင့်တရားစွဲဆိုရန်ပြင်ဆင်ဆောင်ရွက်ဆဲဖြစ်ပြီးတရားစွဲဆိုနိုင်ခြင်းမရှိသေးကြောင်းကိုတိုးတက်မှုအစီရင်ခံစာတွင်ဖော်ပြထားကြောင်းပထမအကြိမ်အမျိုးသားလွှတ်တော်12ကြိမ်မြောက်ပုံမှန်အစည်းအဝေးတွင်ပြည်ထောင်စုတရားလွှတ်တော်ချုပ်၏ဖြေကြားချက်၌မူလဂရန်အမည်ပေါက်သူဒေါင်းကြီးတို့မှဂရန်ပြန်လဲလျှောက်ထားခြင်းအပေါ်အပြိုင်လျှောက်ထားသူဒေါ်စိန်ညိုင်းခေါ်ဒေါ်မြမာလာဦး၊ကွယ်လွန်သူဦးကျော်နီခေါ်ဦးဝင်းမြင့်ဤဇနီးကိုဥပဒေအရအရေးယူထားပြီးဖြစ်သည့်ဖြင့်၎င်းအားဂရန်ထုတ်ပေးထားခြင်းကိုပယ်ဖြတ်ပေးရန်နှင့်ဂရန်ထုတ်ပေးပိုင်ခွင့်ရှိသည့်အုပ်ချုပ်မှုအာဏာပိုင်ထံတင်ပြလျှောက်ထားဆောင်ရွက်ရန်ဖြစ်ပါကြောင်းကိုရှင်းလင်းပြသစွာဖော်ပြထားကြောင်းလျှောက်ထားသူအနေဖြင့်အုပ်ချုပ်ရေးစီမံခန့်ခွဲရေးဆိုင်ရာအရာ၎င်းတရားစီရင်ရေးအရာ၎င်းမိမိ၏ဥပဒေအခွင့်အရေးရှိသမျှတက်ဆွမ်းနိုင်သမျှလျှောက်ထားဆွဲဆိုခုခံပြိုင်ဆိုင်အစုံအဖြည့်ခံယူခဲ့ပြီးဖြစ်ကြောင်းဝင်ကြီးရုံးမှတရားရုံးအစုံအဖြည့်အတိုင်းဆောင်ရွက်ရန်မှတ်ချက်ပြုလမ်းညွှန်သည်ကိုလိုက်နာအကောင်အထည်ဖော်ပေးရန်အခွင့်အာဏာရှိသောခရိုင်အုပ်ချုပ်ရေးမှူးကောလိပ်တော်အရာရှိကတရားရုံးအစုံအဖြည့်ရရှိမှသာဆက်လက်ဆောင်ရွက်နိုင်မည်ဟုအဓိပ္ပာယ်ဖွင့်ရှင်းလင်းပြောဆိုဆောင်ရွက်ခြင်းသည်ညွှန်ကြားလက်ညွှန်ချက်နှင့်လိုက်နာအကောင်အထည်ဖော်မှုတို့ပြောင်းပြန်အကျိုးကျနေသဖြင့်အာဏာပေးစာချုပ်တော်အမိန်ထုတ်ဆင့်ကူစားပေးသင့်ပါကြောင်းလျှောက်ထားသည်လျှောက်ထားသူဒေါ်အောင်ကြည်သည် USA ၏ဒုတိယဇနီးဖြစ်ပြီးဦးကျော်နီခေါ်ဦးဝင်းမြင့်သည်USA ဒေါ်အေးဂျင်တို့ဤသားဖြစ်သည့်ဒေါ်စိန်မြိုင်ဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးသည်ဦးကျော်နီခေါ်ဦးဝင်းမြင့်ဤဇနီးဖြစ်သည်1992ခုနှစ်တွင်ဦးကျော်နီခေါ်ဦးဝင်းမြင့်ကဒေါ်အောင်ကြည်တို့အပေါ်၎င်းပိုင်ဂရမ်းမြေမှဖေရှားထွက်ခွာရန်တရားစွဲဆိုခဲ့ရာရင်းမြေသည်ဒေါ်အောင်ကြည်အမည်ဖြင့်1982ခုနှစ်6လ23ရက်နေ့တွင်ဂရန်အမည်ပေါက်ခဲ့ပြီးဦးကျော်နီခေါ်ဦးဝင်းမြင့်ဤအမည်ဖြင့်1993ခုနှစ်6လ23ရက်နေ့တွင်မှဂရန်ထုတ်ပေးခြင်းဖြစ်သောကြောင့်ဦးကျော်နီခေါ်ဦးဝင်းမြင့်သည်၎င်းအမည်ဖြင့်ဂရန်မရသေးမီတရားစွဲဆိုခြင်းဖြစ်၍ယင်းစွဲဆိုမှုကိုတရားမှအထူးအယူခံမှုအမှတ်89မြင်းဆောင်94တွင်ပါလက်ခဲ့သည်ဦးကျော်နီခေါ်ဦးဝင်းမြင့်သည်1996ခုနှစ်တွင်ကွယ်လွန်ခဲ့ပြီးဇနီးဒေါ်စိန်မြိုင်ခေါ်ဒေါ်မြတ်မာလာဦးက
อาจารย์เชื่อว่าจะกู้เอเซ่ต่อยจีนูกาอุจจานิโคอุเอเมียนอาบะบงเดนอเบซาโจอเมะสักคนมีสาวชาวเซลีเพียงเบเกจางเตรียมยาบีต่อองจีโรอโบปกูได้เดียวยงเตรียมมาจิมูอเมะเสียเมียนสาวนัทเอาเดียเพียงสวยสวยอาในดีกรียาสีเกดีอาสูบะมาบงเดนอเบซาโจดีเลนเลอจูบิวชาจางต่อองจีกาเตรียมยาดังชาเดียเพียง ซีเจมูมยาพิโลเคียจวนอสูบาซาโจดีตางูมิวเนมาบงเดนซาโจซาเรียงยงชีมาบงเดนซาอูจวนมาบงเดนทาเจมชีจังซีเจจวีชีเวมาบงเดนอเบซาโจและจูเมจูโกเดนตุนเวเดียมาจิมูอเมะเสียเมียนซาวนัทเอาเด็กโกอันนั้นดีกรียาอยู่แก่ดูโดเซียงยังโคโดมิยามาลาอูอาเปียมูจางเอียอายุยูมูพิโลตัวยันปีรางซูเดียตุจิโจกะ โยจ้าเกตีตางูขยายเดียดูจีโดจิจูเวงกะตางูมิวเนเดียยงนัทเอาสเตอร์คุณเนี่ยเปียมูจีอเมะเนเน่ตงยาคงเพียงผู้ได้ชาวทาสวยสวยาโดเซียงยายโคโดมิยามาลาอูตีทวีเดินชาวเนเดเพียงอสูบายงอีนัทเอาสเตอร์คุณเนี่ยเปียมูสังยาอชวยเรมูอเมะเนียเดเซชิเพียงเปียงเลอมูเพียงเกตีแต่ตีตางูขยาย อยู่ในยี่สิบอุจิมูอุเมียดูเวกะอปังเปย์มาปองเดนซาโจอเมะสักคนมีจางชาวเซลีดีตางูมิวซาโจซาเรนมาปองเดนยงซาอูอเมะเลอจวยตงสามยันนาเตียนเซตงเตียนเซลีโรจวนมาปองเดนทาดีหูพอบยาทาโตเลได้สายเสียยาหน่ายมาปองเดนทาเจมชีจาวด้วยชียาดีหูทวีสุดเพียงโดเซียงยายโคโดมิยามาลาอูดี เปียมูสัญญาอุเบรปงมาลียาชาวเซชิโกจูหลงเจ้ายี่ส่วนที่อาชามยาปอบ้าในตัวเจ้าเปียมูสัญญาเจนทองอุเบรปงมาเชสเซคงเชสเซชิโตเอียวเรียมยาเท่าเส้นสังเวคดีเปียมูสัญญาเจนทองอุเบรปงมาเชสเซคงเอียทวีเดินชาวในตัวด้วยทวีเดินยาเจนปงมาเชสเซชิเอียทวีเดินชาวในตัวไปเยสีโกวันแก่เช่นซาดีโรดี ยาสเวจินทองอุเบรย์ยาอภิเตตเตเกนอาชาวชามยาพิตรีโดเซียงยายโคโดมิยามาลาอูอโบเปียมูจางเอียอายุทาบีพิยุยละกางอาโชเปทาตีกระเป๋าเพียบเบียนโดองจีกาโอโชมูอานาบายเทนเตรียมยาชาวทาเกตีตางูขยายโอโชเยมูโกเลโดอายาชีกานัทเอาสชาคุเนะงาลาตงเยนเดจวนคอยูพีอาชวยเรโอโชเยอุจิธานา ยงโจเตยเลล่านัทเอาสชาวยาสเวปาซาเน่ปกูดังเดตาจีอชวยเรอโชเยอุจิธานาโรอีนัเซนเนเยเลล่านัทเอาสชาวยาสเวปาซาโรเพียงโยจ้าเจเอียเตียยงอสงอพยายาชิมาตาเซเลสังเวนายมีเพียจังเชนเลียวจ้าเจโกมาเดนบิวโลและแม่ยีทูเซเกดีตัวโตอสูบาเกซาโกอชวยเรอโชเยอุจิธานายงโจอี นั่นเสียชีวิตจ้าล่ะนั่นทำเสียชาวยาสเวปะสามแม่ต้องยาเมียนสาวงาเจียมเมียนสาวอูเจต้องยาต้องเสียเพียงละกาวแต่ในตาจีช่วยเรื่องโชยูจีธานาอีเชียต้องล่ะนั่นทำเสียชาวยาสเวปะสามแม่เลี้ยเมียนสาวเนกูเจคงต้องยาเนกคนต้องยาเมียนสาวอูเจอาชาอูเพียงละกาวยงจ้าท่าเจียมพิจุยขยายโอโชยูมูมาคอยอยู่เชียงเลนดีมาเจนจวน เจ้าพบยาดีอาจจะยงเส้นเส้นอีสามแม่ยามาก็เลยในจังด้วยชียาดีช่วยเพียงอาจจะเรียกโชยูจีธานาชงโจเน่ได้ยินตาจีอาจจะเรียกโชยูจีธานารู้กะอาสูบาเกซากูปีเดียววันจีธานาปีรางจูวันจีกะแต่ยังอาสูงเพียงใจสามเยี่ยนแม่เชื่อผิวท่าเจ้าบ่ที่ชีไลน่าเย่จ้วยปีเดียววันจีธานาวันจียงอี นั่นแสดงเนี่ยจะละนั่นทำเสียชาวยาสเวปะสามแม่ป้าชายามีสาวเนี่ยตรงเดียดเสกูมีสาวท้าวเนี่ยเพียงอาจารย์จ้าเจ้าบ่ทัศน์เจ้าจ้าเกียร์จวนชาวท้าแข่งยาตูอเมตตงขยายโอโชยมูก็เลยโดยยาชีกาเดียยงอสงวนเพียยาชีมาตาเสร็จแล้วสังเวนายมีเพียเจ้าคอยอยู่เชียงเลี้ยงพิวเตเพียงอาจารย์ก็ยงจ้าดีอาจารย์เนี่ยก็เลยสังเวนเขยเจ้าด้วยชียาดี
ထောင်ကိုရာငါးဆတက်မှထောင်ကိုရာခုနှစ်ဆတက်ခုနှစ်အထိကရန်အမီပေါက်ခဲ့သည်ထောင်ကိုရာခုနှစ်ဆတက်ခုနှစ်တွင်ကရန်တက်တန်းကုံဆုံးခဲ့ပြီးထောင်ကိုရာရှစ်ဆတက်ခုနှစ်ချောက်လာနှစ်ဆတုံးရက်နေ့တွင်ထောင်ကိုရာရှစ်ဆတက်မှနှစ်ထောင်တစ်ထိရှင်မေကိုတောင်းကြီးပါငါးဦးအမည်ဖြင့်ညီငါကရန်ထုတ်ပေးခဲ့သည်ဖြူမျိုးနယ်မြစီရင်ဦးစီးဌာနဤဥပိုင်မှာပုံစံရင်ဆယင်းစာအုပ်တစ်ကက